ရန်ကုန်တိုင်းလှိုင်သာမြို့နယ်တိုင်ရင်ဖနက်ဆက်ရုံမှာရက်ရှည်ဆန္ဒပြနေကြတဲ့လူ့သမားတွေကိုနိုင်ငံရေးကျင်းသားမိသားစုကြိုးဆောင်ကွန်ရက်နဲ့စေတနာရှင်ပြည်သူတွေစုပေါင်းပြီးဖေဖော်ဝါရီလ18ရက်နေ့မနက်ပိုင်းကအစားအသောက်တွေတွားရောက်ဝင်ခဲ့ကြပါတယ်။ကိုဟန်ဝဲအောင်နဲ့သူတငယ်ချင်းများတို့ပေါ့နော်ဒီလိုလာပြီးတော့ရေသက်မှုကတထောင်ဟာဘူးရဲတထောင်နဲ့မုံဟာတဲထုတ်ရဲတထောင်ဆိုလာပြီးတော့လူတန်းပါတယ်။သူတငယ်ချင်းများနဲ့ခုတို့ပြည်သူလူထုတစ်ရက်လုံးကဝိုင်းဝန်းကူညီပေးအတွက်လည်းအများအားလုံးကျေးဇူးတင်ပါတယ်။တိုင်ဆိုင်ုံဆန္ဒပြပွဲဟာရက်ရှည်ဖြစ်လာတာနဲ့အများအလုံသမားတွေရဲ့စားရေးတောက်ရေးအခက်အခဲတွေရှိလာတာကြောင့်အခုလိုအစားအသောက်တွေတွားရောက်ဝင်ငါခဲ့ကြတာပါ။အဲဒီကောင်ကဆန္ဒပြတာဖေဖော်ဝါရီလ6ရက်နေ့ကနေကြာလာတာဖြစ်တယ်။အဲဒီဆန္ဒပြတာကအောက်ရှေ့ရတော့မှမြေကြီးကအောက်ခွန်ရတော့ဖြစ်ပြီးတော့အမျိုးသားလူ့သမားဆရာတော်ကိုပါတယ်ဆိုတော့မြေကြီးရဲ့အချိန်ကိုစားနေနေချင်းတော်မှုဆက်သေးတာရရှိဖြစ်လာတယ်ပေါ့ဗျာ။အဲဒီမှာတမန်တော်ကြီးရှိတဲ့ကောင်ကလည်းမြေမှာလူ့သမားရဲ့ငွေကိုတောက်ပြီးဆန္ဒပြမှုကြီးဒီစနပြဝဲကိုလုံလင်းရဲတွေနဲ့ရဲဝစ်ထောင်လန်းရဲတွေကဓပုံရိုက်မှတန်းယူတာတွေလုပ်ခဲ့ပေမဲ့လည်းဇုံတရားနှောက်ရှက်မှုမျိုးတော့မရှိသေးပါဘူး။တိုင်ဆိုင်ုံစနားပြပွဲဟာလုံယုံတခုတည်းရဲ့ပြဿနာမဟုတ်ပဲမြမပြည်မှာရှိတဲ့ဖိနှိပ်ခံအလုပ်သမားတူကြီးတရဲ့လုံနဲ့သက်ဆိုင်တယ်လို့ကိုဟန်ဝင်းအောင်ကဆိုပါတယ်။ဒီကိစ္စကတကယ်ရှုံးရတာလို့ဒီကနေ့နောက်ထပ်လုပ်သားရဲ့ရှင်ရှုံးမှုကိုလည်းကြားရတယ်။အဲဒီဘောအောင်ကြီးကဒီကွာရဲ့ဖိနှိပ်ခံရတဲ့အချိန်ကိုခွင့်ဆိုးဆုံးမှုကိုပမာဝင်ဖတ်ပေါက်ဖြစ်တဲ့အတွက်ဒီဘောကိုဝင်းဒင်းရဲ့အောင်မြင်ရတာကိုသရုပ်အားလုံးကဒါလို့ဆက်ပြီးရှင်းရဖြစ်ဖိနှိပ်ခံလုပ်သားတို့ကိုတိုးရတော့ဘူးအောင်ပါဘူးခံကြရတယ်ဆေယုံအာနာပိုင်တွေကဒီကနေ့ဖေဖော်ဝါရီလ18ရက်နေ့နောက်ဆုံးထားပြီးလုံမစင်းတဲ့ဆောင်းတွေလုံသမားတွေကိုဆောင်းတွေကဖယ်ရှားပေးရမယ်ဆိုတဲ့ချင်းချောက်ပြောဆိုမှုတွေလည်းရှိနေပါတယ်ရှိပါကျွန်တော်အများကြီးရှိနေပါတယ်တို့ဒီလိုလုံးလုံးမရပါဘူးเนาะအဲ့ဒါစိုးရိမ်စိတ်တွေများနေမှစီလို့မကြောက်ရပါနဲ့လို့မေတ္တာရက်ခံပါစနပြအလုပ်သမားတွေကနေကြေးတနာဤကို150ကျပ်နဲ့ရမန်ကျေး8000တိုးပေးဖို့တောင်းဆိုနေကြတာဖြစ်ပြီးဒီတောင်းဆိုချက်တွေကိုလာမယ့်ဖေဖော်ဝါရီလ20ရက်နေ့အထိနောက်ဆုံးထားပြီးစစ်ရုံးပိုင်ရှင်ဘက်ကမလိုက်ရောပေးရင်တရားဥပဒေအရရင်ဆိုင်သွားမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ